အားလုံးပဲမင်္ဂလာပါရှင်လူကြီးမင်း cell phone ဗီလာမှာကြိုဆိုပါရရှင်ဒီနေ့မိတ်ဆက်ပေးမယ့်အကြောင်းအရာလေးကတော့ VIVO မှာအသစ်ထွက်ရှိထားတဲ့ S1 phone model လေးကို unboxing လုပ်ပေးမှာဖြစ်ပါရရှင်ဟုတ်ကဲ့ပါရှင် VIVO S1 model လေးကိုကျွန်မနဲ့တူတူလိုက်ကြည့်လိုက်အောင်နော်ခုမြင်တွေ့မှာကြတော့သူ့မှာပါတဲ့ original silicone cover ဒါကကြတော့ running ကဲဟုတ်ဒါကြတော့ VIVO S1 model လေးပါရှင်ဒါလေးကကြတော့ single ထုတ်တဲ့ပင်လေးပါရှင်ဟုတ်ဒီမှာတော့ဒါကကြတော့သူရဲ့နှစ်ချက်ပါဒါကြတော့သူရဲ့အာသင်မျိုးပါရှင်တိုက်စီရောမဟုတ်ပါဘူးရိုးရိုး Android charger ပါရှင်ဟုတ်ဒါကြတော့ 80W adapter လေးပါရှင်ဟုတ် fast charging စနစ်ပါတယ် 80W adapter user လေးပါရှင်ဒီ VIVO S1 လေးကိုကောက်လိုက်တာနဲ့လက်ထဲမှာအရန်လည်းကြီးမသွားဘူးနောက်တစ်ခုကကြတော့ပေါ့ပေါ့ပပနဲ့လည်းအရန်အသုံးပြုလို့ကောင်းတဲ့ဖုန်းတစ်လုံးလို့ခံစားရပါတယ်နောက်တစ်ခုကကြတော့သူ့ရဲ့ဒီ top design ပေါ့နော် top design မှာဆိုရင်တော့ AI travel camera ကိုအသုံးပြုပေးထားတဲ့အပြင်သူ့ရဲ့ဒီ camera ရဲ့ဘေးဘက်လက်မှာထည့်ထားတဲ့ရွှေရောင်အကိုလေးရဖြစ်မြင်ရသူဖို့တော့အရန်ကိုနှစ်ကြိုက်စီမဲ့ design လေးဖြစ်ပါတယ်ရှင်နောက်တစ်ခုကတော့သူ့မှာအရန်ကိုစမ်းပြတဲ့ design ကိုထပ်ထည့်ပေးထားပါတယ်ဟုတ်အဲ့ဒါကတော့ဗာလဲဆိုတော့သူ့မှာကdiamond shape လေးထည့်ပေးထားတဲ့အတွက်ကြောင့်မလို့မြင်ရတဲ့သူဖို့တော့အရန်ကိုနှစ်ကြိုက်စီမဲ့ဖုန်းတစ်လုံးလို့ယူဆရပါတယ်ရှင်။ size အနေနဲ့ကတော့ 6.3 inches ကိုအသုံးပြုပေးထားပြီးတော့ display အနေနဲ့ကတော့ Super AMOLED display နဲ့ in-display fingerprint ကိုအသုံးပြုပေးထားပါတယ်။ camera အနေနဲ့ကတော့ AI travel camera ကိုအသုံးပြုပေးထားပါတယ်။ဟုတ် main camera အနေနဲ့ကတော့16 megapixel 2 megapixel depth sensor နဲ့8 megapixel ultra wide တို့ကိုအသုံးပြုပေးထားပြီးတော့selfie အနေနဲ့ကတော့32 megapixel ကိုအသုံးပြုပေးထားတဲ့အတွက်ကြောင့်မလို့ရုပ်ထွက်ပိုင်းကတော့မပြောစရာမလိုအောင်လှပနေပါရဲ့ရှင်။ RAM အနေနဲ့ကတော့ 6GB ကိုထပ်တင်အသုံးပြုပေးထားပြီးတော့ ROM အနေနဲ့ကတော့ 128GB ပါဝင်ပါတယ်။ထပ်ဆိုင်အသုံးပြုမယ်ဆိုရင်တော့ 256GB ထိထပ်ဆိုင်အသုံးပြုလို့ရပါတယ်ရှင်။ CPU အနေနဲ့ကတော့ octa-core CPU ကိုအသုံးပြုပေးထားပြီးတော့ chipset ကတော့ Helio P65 ကိုထပ်တင်အသုံးပြုပေးထားပါတယ်ရှင်။ battery ampere အနေနဲ့ကတော့4500 battery ampere ကိုထပ်တင်အသုံးပြုပေးပြီးတော့ 80W fast charging စနစ်ကိုထည့်သွင်းအသုံးပြုပေးထားတဲ့အတွက်ကြောင့်မလို့ gamer တွေနဲ့ internet သုံးတဲ့လူတွေအတွက်ကတော့အရန်ကိုနှစ်ကြိုက်စင်မဲ့ဖုန်းတစ်လုံးဖြစ်ပါတယ်။ Android version 9.0 နဲ့ Finance OS 9.0 ကိုထည့်သွင်းအသုံးပြုပေးထားပါတယ်ရှင်။ color အဖြစ်တော့အရောင်2ရောင်ထွက်ရှိထားပါတယ်။အခုလက်ရှိ color လေးကတော့ diamond black နဲ့နောက်ထပ်ကျန်ရှိနေတဲ့ color လေးကတော့ skyline blue color လေးပဲဖြစ်ပါတယ်ရှင်။ VIVO S1 ရဲ့ဈေးနှုန်းလေးကတော့ 4,29,800 ကျပ်တီပဲဖြစ်ပါတယ်ရှင်။ယခု unboxing လုပ်ပေးခဲ့တဲ့ VIVO S1 လေးကိုLuGyiMin cell phone ဗီလာဆိုင်ခွဲတိုင်းမှာဝယ်ရရှိနိုင်ပြီဖြစ်ပါတယ်ရှင်။